အားလုံးမင်္ဂလာပါကျွန်တော်တုတ္တာဆန်ပါလွန်ခဲ့တဲ့9လလောက်ကြာကြကအွန်လိုင်းပညာတံပြန်ကာကွယ်ရေးဆိုတော့ဗီဒီယိုလေးကိုကျွန်တော်ထင်ပေးခဲ့ပူပါတယ်အဲ့ဒီဗီဒီယိုလေးကို లై လှုပ်ခြင်းပင်မဲ့ లై လှုပ်ဖို့ခက်ခဲသွားတဲ့အချက်တချို့ရှိနေတောင်းကိုပြန်လဲကြားသိခဲ့ရပါတယ်အဲ့နာတွေကတော့နံပါတ်1အဝိစ္စကိုအသုံးပြုဖို့အတွက်ဘသူအဝိစ္စကိုသုံးမှမှမတိဖြစ်နေတဲ့သူတွေရံများပါတယ်အွန်လိုင်းအတက် net ပြူစားသူရဲ့အဝိစ္စကိုသုံးမှမှာလာ ဘဲကအဝိစာကိုရှာရမှလဲပြူစားခံရတဲ့သူကအဝေးရောက်နေတဲ့အတွက်ဘသူအဝိစာနဲ့ပြုလို့ရမလဲ။စသဖြင့်မျက်စီလည်နေကြတာတွေတွေ့ရပါတယ်။တကယ်တော့ဒီအစီအင်း theme မှာကျွန်တော်ရှင်းပြပေးကြတာကပြူစားခံရသူရဲ့အဝိစာဖြစ်ပါမယ်။ပြူစားသူရဲ့အဝိစာမဟုတ်ပါဘူး။တနည်းအားဖြင့်ပြုလို့သူနဲ့ခံရသူဆိုတဲ့နေရာမှာခံရသူရဲ့အဝိစာကိုပြောခြင်းသာဖြစ်ပါတယ်။ပြူစားခံရသူရဲ့အဝိစာကိုတုံးမှသာပြူစားခံရခြင်းဘေးမှာကင်းဝေးစေမှာဖြစ်ပါတယ်။ ပြုတ်လို့သူအောင်းလန်းစရာရဲ့အဝိစအကိုလိုက်ပြီးရှာခိုင်းနေတာမဟုတ်ပါဘူးလိုက်ရှာလို့လည်းတွေ့မှာမဟုတ်ပါဘူးအောင်းလန်းအတက်နဲ့တိုက်တယ်ဆိုတဲ့နေရာမှာဘယ်သူဘယ်ဝါကဘာအတက်နဲ့ပြုတ်လို့သွားတယ်ဆိုတာကိုသိနိုင်ဖို့ကအタミンအားဖြင့်မလွယ်ကူတတ်ပါဘူးဒါကနံပါတ်1ကြိုးပန်းတာဖြစ်ပါလေနံပါတ်2ကြိုးပန်းတာကတော့အစီအင်မှာအုံးပြုတ်သွားတဲ့ပင်အပ်ကိုရှာမရတဲ့ကြိုးပန်းတာပါအစီအင်ကတခြားအက်တွေထဲအဲ့ဒီဗီဒီယိုထဲမှာရှင်းပြခဲ့တဲ့ PN မျိုးတွေကိုသာရှာပြီးတုံးပြရမှာပါ တကယ်ကမြန်မာပြည်မှာအင်တာတန်မှရှာဖွေရလွယ်ကူတဲ့ပင်အပ်တွေဖြစ်ပါတယ်။ဆက်ချုပ်ပစ္စည်းရောင်းတဲ့ဆိုင်တွေမှာမွေးဝယ်နိုင်ပါတယ်။နိုင်ငံခြားတိုင်းပြည်ရောက်နေကြတဲ့သူတွေအတွက်တော့အနှဲငယ်ခက်ခဲခြင်းခက်ခဲနိုင်ပါတယ်။ဒါမှလည်းအဲ့ဒီအပ်တွေဟာနိုင်ငံတော်တော်များများရဲ့ဆက်ချုပ်ပစ္စည်းရောင်းတဲ့ဆိုင်တွေမှာရှိနေတတ်ပါတယ်။တခြားနိုင်ငံတွေကတော့ကျွန်တော်မနေဘူးလို့မသိပေမဲ့လို့အခုလက်ရှိကျွန်တော်နေထိုင်နေတဲ့အော်စီမှာတော့အဲ့ဒီပင်အပ်တွေဟာအလွယ်တကူဝယ်လို့ရပါတယ်။ဒါကနံပါတ်1ပြည်ထနာဖြစ်ပါတယ်။နံပါတ်3ပြည်ထနာကတော့ အစီအမပါဝင်တဲ့စမကိုမကြီးဆွဲထားတာရဲ့ဂါရာရပုံရွဉ်းကိုမသိတာရဖြစ်ပါတယ်။ဒီချက်ကတော့ကျွန်တော်တင်ပြပေးခဲ့တဲ့တင်ပြပုံကိုမကြုံမခွဘဲနဲ့အေးအေးဆေးဆေးလေးတစဉ်ချင်းကြည့်သွားမယ်ဆိုရင်ကျွန်တော်ပြောပြတာကိုချက်ချင်းသဘောပေါက်ပြီးတော့လက်တွေလိုက်နာနိုင်မှာဖြစ်ပါတယ်။တကယ်တမ်းကဘာမှမခက်ခဲပါဘူး။ဒီစဉ်ဟာလက်တွေပေါင်းများစွာစမ်းတက်အောင်မြင်ပြီးမှသာတင်ပြခဲ့တာဖြစ်ပါတယ်။ဒါကြောင့်ကြကြနနလှုပ်ပေးခဲ့ရင်မုတ်ချအကျိုးထူးခံစားရမယ့်အစီအစဉ်တစ်ခုဖြစ်ပါတယ်။ ဒါိုင်မယ်လေကျွန်တော်ဆော့ဆော့ကပြောခဲ့သလိုလှုပ်ဆောင်ရတဲ့သူတွေအတွက်ပြဿနာလေးတွေအနှင်းငယ်ရှိနေတော့ကျွန်တော်အနေနဲ့နောက်ထပ်လှုပ်ဆောင်လို့ရမယ့်အစီအလေးတခုကိုပြောပြပေးလိုက်ပါတယ်ခုပြောပြမယ့်နေ့ကတော့ပထမအစီအလောက်အလုံးမရှုပ်တော့ပါဘူးပို့ပြီးလဲလွယ်ကူသွားနေမယ်လို့မျှော်လင့်ပါတယ်မိတ်ဆွေတို့နားလဲအောင်တိတိကျကျလေးရှင်းပြပေးပါမယ်ဗီဒီယိုကိုတော့မကြော်မခွပဲနဲ့နားထောင်စေချင်ပါတယ်ကျွန်တော်ဘက်ကတိတိကျကျရှင်းပြထားပါလိမ့်ရဲ့မိတ်ဆွေတို့ဘက်ကတိတိကျကျမကြည့်ပဲနဲ့ ထက်ခါထက်ခါမေးနေမယ်ဆိုရင်ကျွန်တော်ဘက်ကအချိန်မရတဲ့အတွက်ပြန်လဲအချိန်မီဖြည့်ဆို့ပေးနိုင်ဖို့ဟာခက်ခဲသွားနိုင်ပါလိမ့်မယ်။ဒီတော့ပြောပြတော့ုံးလေးကိုတည်တည်ချာချာလေးနားထောင်ပေးပါ။ဒီအစီရင်ကိုဘယ်နေသားမီးဖြစ်ဖြစ်စနေနေ့ရနေ့လယ်7:20နာရီကနေညနေ6:00အတွင်းမှာပြုလုပ်ပေးရမှာဖြစ်ပါတယ်။ဒီအချိန်ဟာမိတ်ဆွေတို့အနေနဲ့ဘယ်နိုင်ငံကိုပဲရောက်နေသည်ဖြစ်စေမိမိတို့နိုင်ငံရဲ့စံတော်ချိန်အတိုင်းပြုလုပ်ပေးရမှာဖြစ်ပါတယ်။အစီရင်အတွက်ခဲတဲ့အတိတ်တစ်ချောင်း မြင့်ချောင်းမပါတဲ့စာရွက်ဖြူတရွက်လိုအပ်ပါတယ်။စာရွက်အရွယ်အစားကတော့အတိအကျတော့မလိုအပ်ပါဘူး။ခံမန့်ကြီအားဖြင့်မိမိရဲ့လက်တဝါးစာလောက်ဆိုရင်လုံလောက်ပါတယ်။အရေးကြီးတာကအဲ့ဒီစာရွက်ပုံမှာစာရေးတဲ့အခါမိမိအတွက်အဆင်ပြေနေဖို့တော့လိုအပ်ပါတယ်။စာရွက်တအားသေးနေမယ်ဆိုရင်စာရေးရတဲ့အခါအနှေးငယ်စိတ်အနှောက်ယှက်ရှိနိုင်လို့ပါ။ပြီးတော့ရှာလကားကြီးတပလင်းဝဲထားလိုက်ပါ။လိုအပ်တာကတော့ဒါလေးပါပဲ။အားလုံးအဆင်သင့်ဖြစ်ပြီဆိုရင် ထုံးစံအတိုင်းဆောင်ရွက်ပုံမှာစာတချို့ရေးရပါမယ်။စာရေးမယ်ဆိုပေမဲ့တကယ်ကကျွန်တော်တို့ရိုးရိုးစာရေးတာမျိုးမဟုတ်ပါဘူး။ဝိဇ္ဇာဒရရောဂီပညာရဆမတချို့ကိုရေးရမှာဖြစ်ပါတယ်။အသုံးပြရမယ့်ဆမကလေးလုံးရှိပါတယ်။အဲ့ဒီဆမတွေကိုအနှုလုံးပရိလုံးဆိုတဲ့အစီစဉ်နဲ့ရေးသွာရမှာဖြစ်ပါတယ်။အနှုလုံးပရိလုံးဆိုတာဟာအပြန်အလှန်ဆိုတဲ့သဘောမျိုးပါ။ကျွန်တော်နမူနာရေးပြပုံလေးကိုလေးလာကြည့်လိုက်ပါ။အဲ့ဒီအတိုင်းထပ်တူရအောင်လိုက်ရေးပါ။ဒီလောက်တော့ရေးတတ်လိမ့်မယ်လို့မျှော်လင့်ပါတယ်။ကြဲတော့ စမာရေးနည်းလေးနဲ့ရေးရမယ့်စမာလေးတွေကိုကျွန်တော်တို့ကြည့်လိုက်ရအောင်အဲ့တော့ရေးရမယ့်စမာဟာလေးလုံးရှိပါတယ်စမာလေးလုံးဆိုတာကတော့ဝရေကျွန်တော်ဒီပုံမှန်ရေးပြရတာတော့တိတ်တော့အဆင်မပြေဘူးဖြစ်နေတယ်ကျွန်တော်လက်ထောက်ရတာအဆင်မပြေဘူးဖြစ်နေတယ်အဲ့တော့မိတ်ဆွေတို့ဟိုအဆင်ပြေတယ်လို့ကြည့်ပြီးပါကျွန်တော်ဒါပြန်ဖြတ်လိုက်မယ်ဝရေစရေ နာရေနာဆိုတော့나ជីကိုပြောတာပါပြီးတော့ပရေဆိုတော့စက်လုံးလေးလုံးဖြစ်ပါတယ်ဒီစက်လုံးလေးလုံးကိုကျွန်တော်တို့ကအနှုလုံးပြိလုံးရေးရမှာပါအနှုလုံးပြိလုံးဆိုတာကတော့ကျွန်တော်စောစောကရှင်းပြခဲ့တလို့ပဲအပြန်လှန်ဆိုတဲ့သဘောမျိုးလေးပါဒါမဲ့လို့မိတ်ဆွေတို့ဒီစကလုံးနေဇာကရတိကိုနားမလဲဦးဆိုလဲကိစ္စမရှိပါဘူးကျွန်တော်ဒီကပြောပြတလို့လေးလိုက်ပြီးရေးပြရပါပြီအခုကျွန်တော်ရေးလိုက်တာဒါပထမအခန်းဖြစ်ပါတယ်ကျွန်တော်တို့လေးထန်းလောက်ရအောင်ရေးရမှာပါအဲ့တော့ အဲ့တော့ མ་ ရမ်းပြီးသွားပြီဆိုတော့ကျွန်တော်ဒုတိယအတန်းဆက်ပြီးရေးပါမယ်စရဲ့နရဲ့ပရဲ့ y ဒါဒုတိယအတန်းမှာပြီးတော့ကျွန်တော်တတိယအတန်းကိုဆက်ပြီးရေးပါမယ်နရဲ့ပရဲ့ဝရဲ့စရဲ့ဒါတတိယအတန်းမှာ ပြီးတော့ကျွန်တော်တို့စထုတ်ထန်းနောက်ဆုံးအတန်းကိုရေးပါမယ်ပရေဝရေစရေနရေအဲ့တော့ကျွန်တော်စကိုအားလုံးပြီးအောင်ရေးပြလိုက်ပါမယ်ဒါမဲ့ကျွန်တော်တို့ခုလိုရေးတဲ့အခါမှာမိတ်ဆွေတို့နည်းနည်းလေးဂယူဆိုင်ရမယ့်အချက်လေးတွေရှိပါတယ်အဲ့ဒါလေးကိုလည်းကျွန်တော်ရှင်းပြပေးပါမယ်စမစာလုံးတွေဟာရေးတဲ့အခါမှာစည်းကမ်းတကြရေးရပါတယ်အထူးသဖြင့် ဝိစာပည <poured> ာမှာစမအကိုမှာ changes, းရင် oh, DNA, းရ right ေးဆွဲလို့မရပါဘူးရေးတဲ့အခါမှာပြញ្ញာအချင်းဒါအလုံးတွက်တော့ပြောရမှာမဟုတ်ပါဘူးဒါမဲ့လို့စမတွေကိုအများအားဖြင့်သူ့ရဲ့အစီစဉ်စနစ်အတိုင်းလေးရေးပြရပါတယ်အဲ့တော့ဝဆိုတဲ့စမကိုကျွန်တော်တို့ဘယ်လိုရေးမလဲရေးပုံရေးနည်းတတိထားပါကျွန်တော်နည်းနည်းကြီးကြီးလေးနဲ့ဆွဲပြီးတော့ရေးပြပါမယ်ဝကိုရေးတဲ့အခါမှာတိုက်တဲ့နေရာစလို့ရပါတယ်ဒါမဲ့ကျွန်တော်တို့သွားတဲ့အခါကျရင်ခုလို ကျွန်တော်မြှားလေးပြလိုက်ပါမယ်ဒီစီဇန်နဲ့သွားပါဒါဟာဝါလုံးရင်းနှီးအမှန်ဖြစ်ပါတယ်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ဝါလုံးကိုဟောတလို့ပြောင်းမြန်ကြီးပတ်လိုက်မဲ့ဆိုရင်ဒါဝါလုံးမဟုတ်တော့ပါဘူးအဲ့တော့မိတ်ဆွေတို့ဒီလောက်ဆိုရင်သဘောပေါက်မယ်လို့ထင်ပါရတယ်ဆိုတော့ဒါဝါလုံးရင်းနှီးဖြစ်ပါတယ်အဲ့တော့ဝါကိုကျွန်တော်တို့ဘယ်လိုရေးမလဲဆိုရင်အခုကျွန်တော်ဆွဲပြတဲ့အတိုင်ဒီစီဇန်နဲ့ပဲသွားပါဟုတ်ပြီနော်အဲ့တော့ဒါဟာဝါလုံးရင်းနှီးပါကောင်းပြီဝါလုံးရင်းနှီးပြီးပြီဆိုတော့စလုံးရင်းနှီးပြောပါမယ် ဆ ALLOW ဆိုတာဟာသုံးခဏအနေနဲ့ကျွန်တော်တို့စရည်ရပါတယ်အဲ့တော့သုံးဆိုတာဟာမြန်မာလိုသုံးခဏဟာဒီလိုဖြစ်ပါတယ်ဒါကျွန်တော်ရေးဗီဒီယိုဖန်တီးမှာလဲကျွန်တော်ရှင်းပြခဲ့မှုပါတယ်အဲ့တော့သုံးခဏကိုကျွန်တော်တို့စရည်ရတယ်ပြီးသွားရင်ခုလိုလေးပတ်လိုက်မယ်ဒါဟာစလုံးပါကောင်းပြီနာကြီးကိုကျွန်တော်တို့ဘယ်လိုရေးမလဲနာကြီးကိုရေးတဲ့အခါမှာတတိထားအမှာကနာကြီးဟာပုံမှန်ဆိုရင်ကျွန်တော်တို့ဒီလိုပုံစံလေးဖြစ်ပါတယ်ဒါမှကျွန်တော်တို့စမရေးတဲ့အခါမှာ အဲ့လိုပုံစံရအောင်ရေးရင်လည်းရပါတယ်ဒါမှမဟုတ်တချို့အစီအဉ်တွေမှာတော့အဲ့လိုပုံစံရေးတာထက်အခုကျွန်တော်ရေးပြမယ့်ပုံစံအောင်သုံးသွားတာပို့ပြီးတော့မြန်ဆန်မှုနဲ့လွယ်ကူမှုရှိပါတယ်အဲ့တော့ရေးတဲ့အခါမှာအခုကျွန်တော်ပြမယ်စနစ်တိုင်းအခုလိုရေးသွားပါဒါဟာတဆက်တည်းရေးထားတဲ့စနစ်ဖြစ်ပါတယ်လမ်းမှာကျွန်တော်တို့စောင့်တာတွေရက်တာတွေလက်ကိုကြွလိုက်တာတွေဘာမှမဟုတ်ပါဘူးအဲ့တော့ဒါဟာနှာကြီးရေးတာပါပြီးတော့ပန်းဆောက်ကတော့ကျွန်တော်တို့ပုံမှန်ဆိုရင်ကျွန်တော်တို့ဒီလိုလေးတွေရေးလို့ရှိတယ်ဒါပန်းဆောက်ပေါ့နော် ကျွန်တော်ဒီလိုလေးရေးလေးရှိတယ်ဒါပ້າဇောက်ပေါ့ဒါပေမဲ့ကျွန်တော်တို့စမရေးတဲ့အခါမှာပ້າဇောက်ကိုအခုကျွန်တော်ပြတလို့ဒီတိုင်းရေးပဲတွားပါဒါမှစမရေးနည်းအမှန်ဖြစ်ပါတယ်အဲ့လိုမဟုတ်ဘဲကျွန်တော်တို့ကြောင်းမြန်ဒီလိုပတ်တွားတော့တို့ဘာလို့တွားမလို့ပါနဲ့အဆင်မပြေတတ်ပါဘူးစမက၄လုံးရေးတဲ့အခါမှာကျွန်တော်တို့စမတွေကိုရေးရင်ရွ့ဆိုရမယ့်အဟိင်္ဂါရာဆိုတာရှိပါတယ်အဟိင်္ဂါရာဆိုတာကကျွန်တော်တို့အခေယစမတွေကိုရေးတန်းရေးတန်းတုံးတွားရမယ့်အခါရာဖြစ်ပါတယ် ဒီလိုအဟိင်္ဂါရာတွေကလည်းတူနီးတဲ့တူမူခွဲပေါင်းများစွာရှိနေတတ်ပါတယ်ခုကျွန်တော်ရေးပြတာကကျွန်တော်ရဲ့မူသားဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့အစီအနေကိုလုံမဲ့ဆိုရင်ကျွန်တော်ရဲ့မူအတိုင်းလိုက်ပြီးတော့လောက်ဆောင်ပြေးဖို့လိုအပ်ပါတယ်အသေးစိတ်ကိုတော့လောကီဝိဇ္ဇာဒရာပညာသင်တန်းမှာကျွန်တော်ပြောပြပေးနိုင်ပါတယ်ဒီမှာတော့ကျွန်တော်အကျယ်မရှင်းပြတော့ပါဘူးရှင်းပြဖို့လဲလောလောဆယ်မလိုအပ်သေးပါဘူးဒီတော့ပထမအောင်ဆုံးဂါရလေးကိုကျွန်တော်တို့အရင်ကြည့်ပါမယ်ဒီဂါရလေးပါ ကျွန်တော်ကွက်လက်လေးတခုလုပ်ပေးထားပါဗျ။အဲ့ဒီကွက်လက်မှာရေးသွင်းရမယ်စမစာလုံးကိုထည့်သွင်းပြီးတော့ရွတ်ဆိုပေးရမှာဖြစ်ပါတယ်။ဥမာအခင်ကျွန်တော်တို့ဝါလုံးကိုရေးမယ်ဆိုပါစို့။နော်အဲ့တော့ဝါလုံးကိုရေးမယ်ဆိုရင်ဝါလုံးကိုစပြီးတော့ရေးတာ ਨੇ ဩဝါစမတိတ်တိအေဟိအေဟိဒါကျွန်တော်ဒီပုံမှန်ရေးရတာတော့တိတ်တော့အဆင်မပြေဘူး။ဒါပေမဲ့ကျွန်တော်အခုရေးပြသလိုပဲအခရာကိုစပြီးတော့ရေးလိုက်တာ ਨੇ om wa so yin wa pii lo ma samma tethi ehi ehi di tai ni toa ma ba a lo da wa ko yee lai da kaung bi tinarou ga sa long ko yee me sa long ja lo tinarou do a khoe de kha ma sa long sa long ne khoe be ma de gai let dui yee de kha ma sa lo be tinarou khoe ko thong soe ya me a lo om sa tethi ehi ehi a khaya song na ne gara le song phye ya me ဒီစီဇန်လေးဒီမိတ်ဆွေတို့နည်းနည်းလေးကြည့်ယူဆိုင်ပါဒါဟာဝိဇ္ဇာပညာဖြစ်တဲ့တို့ကြောင်းနည်းနည်းလေးမိတ်ဆွေတို့အတွက်ခက်ခဲရှိကြတယ်ရှိမယ်ဒါပေမဲ့တကယ်တကယ်ကတော့မိတ်ဆွေတို့တေချာလေးကျင့်ထားမှမယ်ဆိုရင်အများလွယ်ကူပါတယ်ပြီးတော့나ជីရေနီတို့သွား나ជីရဲ့တော့ကျွန်တော်စောစောရေးပြတယ်လို့ပဲရေးပါဒါပေမဲ့ရေးတဲ့အခါမှာ나ជីလို့ကျွန်တော်တို့ခေါ်ပြီးမရေးပဲねထုံးစံတိုင်း나လို့ပဲခေါ်ပြီးရေးပါမယ်အဲ့တော့ကျွန်တော်တို့ရေးကြည့်အောင်옴나스မသိတိအေဟိအေဟိ ဒါဟာ나ကြီးရေဘုံဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပတ်ဆောက်ရင်းနီကိုသွားလိုက်ရအောင်ဩမ်ပတ်စမသိတိအေဟိအေဟိအဲ့တော့စမရေးတာတော့ကျွန်တော်အခုရေးပြတော့လို့ရေးတော့ပါကျွန်တော်ကဒီဖုန်းပေါ်မှာပြန်ပြီးရေးပြရတာဆိုတော့လက်မတိញင်မှုနဲ့နည်းနည်းလေးအခက်အခဲလေးရှိနေပါတယ်မိတ်ဆွေတို့ကတော့ဆောက်ရပုံမှာရေးရမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်အခုရေးပြတဲ့အစီအစဉ်လေးကိုစနစ်တကျလေး YouTube site လေးနဲ့လေ့ကျင့်ပေးပါအခုလိုအားလုံးရေးပြီးသွားပြီဆိုရင် စာရွက်လေးကိုလေးလိုက်ပါလိမ့်ဆိုတဲ့တ ਿਆਂ မှာစဆยีတဲ့ပက်တနည်းအားဖြင့်မိမိရဲ့လက်ဝဲဘက်နေရာကနေစပြီးတော့လိမ့်ပေးရမှာဖြစ်ပါတယ်ရေးထားတဲ့စာတွေကိုအတွင်းပက်ထားပြီးတော့လိမ့်ပေးရမှာပါပြီးရင်အဲ့ဒီစမစာရွက်လေးကိုရှက်လကအိပ်ပလင်းထဲမှာထည့်ပြီးတော့အဖုံးနုံအောင်ပိတ်လိုက်ပါအဲ့ဒီပလင်းကိုအိမ်ရဲ့တနည်းအားမှာချထားပေးလိုက်ရင်ရပါပြီဒီပလင်းအအေးခံထားတဲ့အချိုချဉ်ကတော့အောက်လန်းအတိုက်တွေနဲ့မတော်မတရားပြူစားမခံရအောင် မိမိနဲ့တကွအိန္ဒုအိန္ဒာအလုံးကိုကာကွယ်ပြီးနိုင်စွမ်းရှိပါတယ်။တကယ်လို့အိင်းထဲကတစုံတယောက်ဟာအောက်လန်းအတက်နဲ့ပြူစားခံထားရမယ်ဆိုရင်လေပြူလုတ်ထားတဲ့အတက်ကိုခြင်ဖြက်ပီးတတ်ပြီးတော့မကောင်းတဲ့အတက်ပညာရှင်ကိုတံပြန်တွန်းလှန်ပီးတတ်ပါတယ်။ဒီပလင်းကိုအိင်းထဲမှာကြားရှီထားပေးထားရမှာဖြစ်ပါတယ်။မကောင်းတဲ့အတက်ပညာမရှိတော့လို့ဟုတ်ဒါမှမဟုတ်မကောင်းတဲ့အတက်နဲ့ဆက်လက်ပြူစားမခံရတော့လို့ဟုတ်လို့အထင်ရှိရင်ပလင်းကိုဖယ်ရှားလို့ကဖယ်ရှားနိုင်ပါတယ်။ကျွန်တော်အယူစားကတော့ အမြဲတမ်းထားပေးခြင်းကအမြဲတမ်းလုံခြုံမှုနဲ့ကာကွယ်မှုကိုရရှိစေနိုင်ပြီးတော့တအိမ်သားလုံးအတွက်လည်းဘေးကင်းစေနိုင်တယ်လို့ယူဆပါပါတယ်။စွန့်ပစ်ချင်နေဆိုရင်တော့ပလင်းလိုက်ကိုအမှိုက်ပုံးထဲပစ်လိုက်ရင်ရပါပြီ။ထူထူကြာကြပြုတ်လို့စရာတော့မရှိပါဘူး။ကဲအားလုံးပဲမတရားသောအတိုက်ဘေးကနေကင်းဝေးကြပါစေဗျာ။